ဆိုတော့မျိုးစစ်လို့ပြောတဲ့အခါမှာเนาะဘေးရမဆိုဖျားသခင်ထံကနေရရှိတဲ့အရာဖြစ်ပြီးတော့မှကျွန်တော်တို့ရဲ့အသက်တာမှာเนาะစိုးကျဲလို့ရတယ်လို့တပားသူရဲ့အသက်တာမှာစိုးကျဲလို့ရတော့အရာဖြစ်တယ်အဲ့ဒါကမျိုးစစ်ဖြစ်တယ်အစကတော့ဘေးကနေလာတယ်လဲဆိုတော့ဖျားသခင်ထံကနေလာတော့အရာတွေဖြစ်တယ်ဆိုတော့ဖျားသခင်เนาะကျမ်းစာထဲမှာဖျားသခင်တုံပြည့်တဲ့သူလဲကြည့်ကြည့်လိုက်ဖျားသခင်ကရှမ်
ဆိုတော့မောရှိရဲ့လက်ထက်မှာလဲဒီလန်တာရှိတာเนาะလန်တာရှိတဲ့ခါမှာเนาะဖျားတကယ်လဲဒီလန်တာကပဲဒီလန်တာကိုပဲတုတ်ပြုတ်ပြီးတော့မှเนาะပြည်လည်နီကိုနှချခွဲလိုက်တာဖြစ်တယ်ဆိုတော့သူ့ရဲ့လက်ထက်မှာလုံးဝသူထင်ထားတဲ့အရာတစ်ခုဖြစ်ချင်မှလည်းဖြစ်မှာဖြစ်တယ်တကယ်ပဲเนาะဖျားတကယ်လက်ထက်မှာအနာလိုက်တဲ့ခါမှာဖျားတကယ်ဘယ်လိုရောမလဲဖျားတကယ်သူ့ကိုခိုင်းလိုက်တဲ့အချိန်မှ
lo tu mo pyo ro phaya thakye lan da phit de phaya thakye lan da phit de so pi lo ma mo she ga pyo lai pyo tha da phit de so ro no phaya thakye ga le tou pyu lai de kha ma awe ga ha de mo ho no ani ga ha de be phaya thakye tou pyu da ko ye the de ma shi bi da ha go be phaya thakye tou pyu da phit de so ro mo so ma no nao so elia go chwe lai de nya sa tu ye the de ma nao so shi lai de a ya be phaya thakye tou lai da phit de tu ma le myo le sia de ba ma shi do da ma nao so a chei ma no sa sia so lo da be shi do de chei ma di ya go myo se ne ne che le de chei ma tu tet da ma bwa la de so ra chano twei ya da phi de so ro tu che le de ya be no che le de ya go tu pya yai ya de so ra chano a ma chano lo a ma twei ya da phi de so ro ta ke no a o sia kaung da phi de